သတင်းပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျေဆက်သတင်းချက်မှဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်သတင်းတိစမှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတိစမှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြေတားရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမအဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ဟိုဘုံတက်မတော်ကွန်ပျူတာနဲ့နိပညာသိပ္ပံကျောင်းမှရာရှင်းတဲ့စစ်တီများရှေ့တန်းထွက်ခိုင်းတာကြောင့်တက်မဆုံးခွာထွက်ပြေးကြကောင်ကျောင်းကြီးဗိုလ်မှူးသိန်းနိုင်ကတပြေးလွန်များပြားမှုသတင်းဖုံးပိထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ရှမ်းပြည်နယ်တောင်ပိုင်းပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသဟိုဘုံမြို့နယ်တက်မတော်ကွန်ပျူတာနဲ့နိပညာသိပ္ပံကျောင်းတက္ကနာမှရာရှင်းတဲ့စစ်တီများဟာရှေ့တန်းထွက်ခိုင်းနေတာကြောင့်တက္ကဆုံးခွာထွက်ပြေးမှုတွေများပြားနေကောင်ကျောင်းကြီးဗိုလ်မှူးချုပ်သိန်းနိုင်ကတပြေးများပြားမှုသတင်းများကိုစကောင်းစီတံမတင်ပြဘဲနဲ့ဖုံးပိထားတယ်လို့တက်သတင်းရင်းမြစ်ကပြောဆိုပါတယ်။2024ခုနှစ်ဖေဖော်ဝါရီလတွင်မိုင်းပွန်ဟိုဘုံနှင့်စီဆိုင်မျိုးနယ်များမှတော်လန်ရေးတပ်များနှင့်စကောင်းစီတပ်များကြားတိုက်ပွဲများပြင်းထန်ခဲ့ပြီးတော့အဆိုပါတိုက်ပွဲများမှာဟိုဘုံတပ်မတော်ကွန်ပျူတာနှင့်နိပညာသိပ္ပံကျောင်းမှအရာရှိနှင့်စစ်တီများကိုပါရှေ့တန်းကိုထွက်ခိုင်းခဲ့ကြောင်းထို့ကဲ့သို့ရှေ့တန်းထွက်ခိုင်းတဲ့အတွက်အရာရှိနှင့်စစ်တီအများအပြားဟိုဘုံတပ်မတော်ကွန်ပျူတာနှင့်နိပညာသိပ္ပံကျောင်းကနေထွက်ပြေးကြတယ်လို့သိရှိရပါတယ်။မိုင်းပွန်ဟိုဘုံနှင့်စီဆိုင်မျိုးနယ်တွေမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်တမတော်ကွန်ပျူတာနဲ့နိပညာသိပ္ပံမှာဆက်စင်ရေးတာဝန်မထမ်းဆောင်လို့တဲ့တော့ဗိုလ်မှူးဗိုလ်ကြီးတွေနဲ့စစ်တီတွေအများကြီးထွက်ပြေးကြတယ်။ဆက်စင်ရေးကာလတွင်းတက်ကနေထွက်ပြေးမှုတွေကိုအထက်ဌာနတွေကိုဆင်းဆင်းတင်ပြတာမျိုးမရှိဘဲနဲ့ကျောင်းကြီးဗိုလ်မှူးချုပ်သိန်းနိုင်တဲ့ရာရှိကြီးတွေကဖုံးကွယ်ထားပါတယ်လို့တက်သတင်းရင်းမြစ်ကပြောဆိုပါတယ်။ဒါ့အပြင်တက်ကနေထွက်မပြေးခဲ့ကြတဲ့ရာရှိနဲ့စစ်တီတွေဟာမိုင်းပွန်ဟိုဘုံနဲ့စီဆိုင်မျိုးနယ်တိုက်ပွဲများမှာပါဝင်တိုက်ခိုက်ခဲ့ရပြီးတော့တေဆုံးခဲ့မှုအများပြားလည်းရှိကြောင်းသိရှိရပါတယ်။မပြေးတဲ့စစ်တီတွေကတော့ထမ်းမိန်ကြောင်းကြည်စံနေကြမှာခက်ခဲပင်ပန်းစွာတာဝန်ထမ်းဆောင်ရပါတယ်။တည်တဲ့သူတွေလည်းတည်ကြတယ်။အဲဒီလိုတက်ပြေးတွေအများကြီးဖြစ်ခဲ့တာကိုအထက်ရရှိကြီးတွေကအထက်ကိုလည်းမတင်ပြဘဲနဲ့အခုချိန်ထိမသိကြအောင်ဆောင်နေကြတယ်။စစ်စင်ရေးတာဝန်ရှောင်လွှဲမှုကိုရေးရိုးတာမျိုးတာကနာမှာမလုပ်ဘူးလို့တက်သတင်းရင်းမြစ်ကဆိုပါတယ်။ယခုကစစ်စင်ရေးကာလလွန်မြောက်တဲ့ခါမှာတက်ကနေထွက်ပြေးခဲ့တဲ့ရာရှိနဲ့စစ်တီတချို့ဟာဟိုဘုံတက်မတော်ကွန်ပျူတာနဲ့နိပညာသိပ္ပံကျောင်းကိုပြန်လာကြကြောင်းအဲဒီလိုပြန်လာတဲ့သူတွေကိုလည်းကျောင်းကြီးဗိုလ်မှူးချုပ်သိန်းနိုင်ကတူတူတိတ်တိတ်နဲ့ပြန်လဲလက်ခံလျက်ရှိကြောင်းသိရပါတယ်။ဟိုဘုံကတက်တဲ့ကိုရှေ့တန်းမပိုးတော့ဘူးဆိုမှတက်ပြေးတွေပြန်လာကြတာ။တက်ပြေးသွားတဲ့သူတွေကိုလည်းစစ်စည်းကမ်းဥပဒေနဲ့အညီရေးယူခြင်းမရှိဘူး။ဓာတ်ဆိုင်ရာစတက်အစင်းစင်းလိုက်ထိန်ချန်လက်ခံထားကြတယ်။အခြားလူတွေကိုလည်းမသိကျင်အောင်ဆောင်ခိုင်းထားတယ်။ပြန်လာတာကိုတောင်ကျေးဇူးတွေတင်နေကြတာ။စတက်ကအဲဒီလိုကိုတက်ပြတ်နေပါတယ်လို့တက်တွင်းသတင်းရင်းမြစ်ကရှင်းလင်းပြောဆိုပါတယ်။နောက်ထပ်တစ်မှတ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ဒဝဲမြို့အမှတ်၈ဆက်စင်ရေးကိုကဲမှုဌာနချုပ်မှရှိတဲ့ရဟယင်ထားရှိရနေရာနဲ့ရာရှိများစုဝေးရာစောင်းအုံကိုဒရုန်းနဲ့ပုံကျဲတက်ခိုက်ခဲ့တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။တနင်္လာနေ့တိုင်းဒဝဲမြို့အမှတ်၈ဆက်စင်ရေးကိုကဲမှုဌာနချုပ်မှရှိတဲ့ရဟယင်ထားရှိရနေရာနဲ့ရာရှိများစုဝေးရာစောင်းအုံကိုဒရုန်းနဲ့ပုံကျဲတက်ခိုက်ခဲ့တယ်လို့ဒဝဲပြည်သူ့လွတ်မြောက်ရေးတပ်ဖွဲ့ TPLF တာဝန်ရှိသူတူကရန်ကုန်ခေတ်မီဒီယာကိုပြောဆိုခဲ့ပါတယ်။မေလ၁၆ရက်နေ့မနက်၁၀:၄၀မိနစ်ခန့်မှာဒဝဲမြို့တပေချောင်းကြီးဝါအမှတ်၈ဆက်စင်ရေးကိုကဲမှုဌာနချုပ်မှရှိတဲ့ရရှိပိုင်းများစုဝေးရောက်ရှိရာစောင်းအုံနဲ့ MI2 ရဲရင်နစီရန်နာထားတဲ့နေရာကိုတော်လိုင်းတပ်ဖွဲ့များကဒရုန်းနဲ့ပုံကျဲတက်ခိုက်ခဲ့တယ်လို့သိရပါတယ်။ဒီကိမ်းမှုအချိန်နဲ့တိကျမသိရသေးပါဘူး။ကျွန်တော်တို့ဘက်ကတော့ရှေတိုးဘက်ကနေပြန်လာတဲ့ရဲရင်စင်းတဲ့အချိန်ကိုချိန်သားကြိုက်ကြဲချတာဖြစ်ပါတယ်။ကျွန်တော်တို့ JPP ချင်းမှာပဲစကွေးတွေဘက်ကဒရုန်းလိုက်ရဘက်ကိုလက်နဲ့ကြည့်တဲ့နဲ့ပြန်လဲပြစ်ခဲ့တယ်။စစ်စင်ရေးတကူလုံးမှာဘုံရှိလုံးကြဲချနိုင်ခဲ့တယ်လို့ဒဝဲပြည်သူ့လွတ်မြောက်ရေးတပ်ဖွဲ့ TPLF မှတာဝန်ရှိသူတဦးကပြောဆိုပါတယ်။အဲလိုတိုက်ခိုက်ခံရပြီးတဲ့နောက်ဂျမ်းမက်စတက်ကစည်ရေးတုံးပြတ်မှုအနေနဲ့အနီးနားမှာရှိတဲ့ဂျီဝါများကို120မမလက်နက်ကြီးများနဲ့ရန်တပ်ပစ်ခတ်ခဲ့ပြီးတော့ MI2 ရဲရင်တစ်စီးနဲ့လည်းလေကြောင်းကနေနှစ်ကြိမ်ပစ်ခတ်ခဲ့ပေမဲ့ဒရုန်းစစ်စင်ရဲ့ရဲဘော်များထိခိုက်မှုတစ်စုံတရာမရှိခဲ့ဘူးလို့ DBLF တပ်ဖွဲ့မှတာဝန်ရှိသူတဦးကဆက်လက်ပြောဆိုပါတယ်။အဆိုပါတိုက်ခိုက်မှုကိုဒဝဲပြည်သူ့လွတ်မြောက်ရေးတပ်ဖွဲ့ TBLF ပြည်သူ့ကာကွယ်ရေးတပ်မတော်ဒဝဲပြည်သူ့ကာကွယ်ရေးတပ်မတော်ဒဝဲခရိုင်အမှတ်၁တရဲမှ Sky Coast Drone Force ဒဝဲခရိုင်အမှတ်၂တရဲမှ T5 Wing ဒေါနာစစ်ကြောင်တခွဲလေ KPDF ဒရုန်းတပ်ဖွဲ့ YAF ဒရုန်းတပ်ဖွဲ့တို့ကပူးပေါင်းလုံဆောင်ခဲ့တယ်လို့သိရပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့ကိုမင်းစွန်းနှွေးဘွဲမှာရခိုင်မှာ AA တပ်တခုတည်းရှိရမယ့်မူပါဝင်အရဲသားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်တာတွေကိုရပ်တန့်ရင်းနဲ့စစ်တပ်ကိုရခိုင်ကနေထွက်ခွာသွားဖို့တောင်းဆိုရမှာစွန်းနှွေးဘွဲပြတ်သွားတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်။တရုတ်နိုင်ငံယူနန်ပြည်နယ်ကိုမင်းမြို့မှာအာရခတပ်မတော် AA နဲ့စစ်ကောင်စီတို့တွဲဆုံခဲ့ကြတဲ့စွန်းနှွေးဘွဲမှာရခိုင်မှာအာရခတပ်မတော် AA တပ်တခုတည်းရှိရမယ့်မူပါဝင်စစ်တပ်ကရဲသားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်တာတွေကိုရပ်တန့်ရင်းနဲ့စစ်တပ်ကိုရခိုင်ကနေထွက်ခွာသွားဖို့အေအေဘက်ကတောင်းဆိုရာကနေစွန်းနှွေးဘွဲပြတ်သွားခဲ့တယ်လို့သိရပါတယ်။စကောင်းစီရဲ့ကိုယ်စားလှယ်ဘွဲကလည်း2008ဖွဲ့စည်းပုံနဲ့ဒေါတာဝင်ရေးသုံးပါးကိုပြောဆိုရာကနေစွန်းနှွေးဘွဲမှာရှင်းဆက်မရပဲဖြစ်သွားခဲ့ရတယ်လို့စွန်းနှွေးဘွဲကြောင့်အသေးစိတ်သိရှိသူတဦးကနေရစရာသတင်းဌာနကိုပြောဆိုပါတယ်။ရခိုင်ရေးစွန်းနှွေးမှုကတော့ဘာမှမထူးကြဘူး။နှစ်ဖက်သဘောတူညီမှုမရကြဘူးပေါ့။အေကရခိုင်မှာအေအေပဲရှိရမယ်။ရဲသားပြည်သူတွေကိုပြစ်မှတ်ထားတာတွေကိုရပ်တန့်ဖို့နဲ့စစ်တပ်ကိုရခိုင်ကနေထွက်ခွာသွားပေးဖို့ပြောတယ်။
Sedangkan nak tangsi puisi bong ya, dua tahun itu mah tahun sihir lu biar lo, sebiro sunu lu menyarabu. Tanah be cini ni ka bidwara bolu tu ka biasa baring. Sunu bego ini sekarang si doha dia usia ye cawe ni nampune. Kumemu mah mela secawian ni ka biulu kerap ya baring. Tapi yang kumemu mela selia ni sengaja ka biulu kerap. Ni nampung bu ni sekarang si doye tu song sunu bu maro. Cang aja ba dia ni ni MDA ye gu dia ta sunu ni ke bimeling. Yakan ye dija sunu mu maro tu bodu ni mu meyasi ke bulu tu ka selia biasa baring. Nauta tama tiansa bejen ni teringaro. Memah saya na sen taytoh ye sebu memah. Tolong ini demi apa? Serena wanita yang jahat sedih itu bawa entah kait dengan ringu tiada bijamaring. Nampak saya nasi entah itu ia sebuah nama. Tolong ini demi apa? Serena wanita yang jahat sedah hong itu bawa entah kait ni lelu. Ia jahat dengan tanaga yang mana kait dengan pop bijamaring. Nampak sedek orang sange ni sebuah nama. Tolong ini demi apa? Dulu lecet entah buat wanita yang jahat dah ia tuan neba bimeling. Biden sedah hong itu ni Amerika entah kait sama itu uru bawa ni lelu tisi bijamaring. Saya nak demi dia nampak yang jahat sana biar biadu miago. Yaya sasa tapia kere sedago kukan tolan ni re. Tolan yi yansu miyago abe taukan na chong sebuwe ma pawen kunyi bejin pye de lu. Serena wendan te uga sobaring. Myama sedaha shedang asha ma yaya sasa ne. Selena biasi dasi mu kao ne sedatku le pye de lu Serena wendan nengen chata ka sobaring. Natang kuku ni ma natang sana kune di. Biden sedama lene cha dawen tansong kere chilien tata jasa ha. Myama nengen shibha chan shiren simye na biya ma shibha cha tuwa yao ke biro. Ibi lagu ma myama nengen ma piyan le tuwa kwa ke baring. Bidisha sedar jasa ha Afghanistan ma siye dawen kuna laja dawen tansong ke budu le pia baring. Longjong yi soye mujao mi biang le tare jasa ha. Myama dolan yi tamam ya ha sekong sigo kukan kakwe taika yin. Tansong yin wim leja bu lu piyo so baring. Myama ni nga yin chino taikere simye bini ne chana baring. Yin chino taikere simye bini ma chao sing miya nire miya lung ni duige ring. Tawi me di maro duro ga yeye ne siti dori ba lu jasa ha so baring. Tanya da lana ka impuye miya ga tka diye nengen jasa na wena miya ye ku nye ne. Myama sedeku sezun ni miyaswa taikai ni ke baring. Toto natang sedeku ni February tiye anateng bina bai. Myama sedeye yasa chancho muri ga taingda tita song piya miyama. Nengen ye lebaing tita miyadu ba piyanan tuwa ke baring. Rashalo daili ye miya biya ne. Iye ta miyabo kweja sasa mu mishibe lejong taikai mu miya. Jiwa miyagu mishu mu miya sedeka piyulo kecha baring. Ladu gula damagane lukun ye puye miyaga le. Soba taikai muri gu siya sui mu miya piye po biya kecha baring. Toyama Myama Sebo Chow Myaga Pidu Lu Duye Ongchwa Mugu Mche Mou Nang Gebe. Setatwa Jimare Songsho Mu Myane Nemi Songsho Muri Chong Dwe Geya Baring. Rashane Diyodoga Pambu Bire Dola Biliyan Dan Selena Biasi Myago. Myama Jamba Setatbaga Tongpiu Taikai Nigebe Meleng. Tolan Ida Mya Bagaro Lao Ligwa Ne Litana Mya Pienta Tolan Igu Satin Kechen Pia Baring. Taenda Lanna Gai Dapwe Myane Ne Pidu Myaye Lu Dangwe Myane Diga Lanna Dasin Geya Be Meleng. Yaman Nika Dasin Nikun Sisin Yijau. Bibama siye gu ni mbabe ne sitaye ana di meyigu sinko na ngera chao. Pumu kamo ne selene biasi miya yashi yi lampuen toa ke baring. Myamaha Ukraine, tomo siriya keedu bribaka miyama miyentu yaare. Nanganaga sirena wane siti miya biya mishi bene. Bibama lu tesu zongye ni nang songye mu miya le mishi ke baang. Taabi miyamaninga ma shire lanaga yin poe miya biya ma le piyan che ni baring. Toto le lola de sanna. Swanyi do ne pawe ni jare nanganjata taika yi dama miya ga. Lagaunu ye mu yanenga miyama diya suwekan yame anye pienai ne liuwe jubay muri ne. Miyama nengen shiba ne naupagu kiidwa yawshi gu nyi pini jabaring. Iyan eja ziya ga miyama nengen shiba ima shire tolan yi dama miya ne du. Chiesa nye taipwe uwe nide video fai ne tapo miya gu miya duwe geya baring. Taabien tren yi miyana kuga le tugu miya biyama duge de lu tibiu baring. Rasha jujo mu satin bi meja miyama ben. Piteng sibiyan chiesa nga yukurina nga ma tani kwe kan chao taipwe uwe nge de lu piyosu baring. Chinoga chiesa tama mahu baung. Amandia bama lu jano tene ya dwe jano lauda ba lu jesenga so baring. Ukraine ma gedo bin lejien tinja mu mishi. Dwe jo mishi re nengen jata sirena wena miya. Myama nengen do yawshi la ma gu tuga malu la ba. Ukraine ma lu miu bama mati de. Nengen jata sirena wena yuri myama nengen yaw la bi. Nau te Ukraine lu piyama gu jano ga miye so yin ba re lu jesenga so baring. Yaku ka lagao nga bide American. Kini dane Australia ruga simu dan hong cha u ma se u ba pwede pwego pwesi bi. Myama tolan yi tam miya gu kunyi bu myama nengen la yaw me lu tuga so baring. Kue biya cha nare nengen legu ye temero legu ga se dwe chow ni. Se ti bie nyare gu chanaro turugu tenpe nai maareng. Chanaro ye dwe chow ni ga turugu gu nyibu. Chanaro ye sana lo la chari gu pomo kai maa se baareng. Taro ni ne lo la mune demokrisi gu lo chene cha ra bae lu chasa nga so baareng. Lagaong ye gu nye ye tapo ya yaku ne nao mai maa. Myama nengen to yaw shi la ye myo leen tha biro neme be lo jem shi lo so baareng. Chanaro bwe ga lubiu ke den shene me pichin baabung. Chanaro ga taro ye sane te maa paweng lo lo da gu be nita baareng. Chinaru lo maari ga akong kha me ba lo chasa ngā so baareng. Meela satiya ni ma chenpi ne bidu ka gwa ita pwe so langa. Nengen jata sirena wana na u piyate Amerikan tangbay ma asa ne. Pidisha lu miyo sirena wana ta uru sibi niya tencha pe ni de tapongu po piya ke baareng.
အစကစနိုက်ပါနဲ့ချီလင်းစစ်ပညာသင်တန်းများကိုတင်ကြားပေးနေပြီးကင်းထောက်ခြင်းနဲ့တခြားစစ်ရေးတာဝန်များကိုလည်းထမ်းဆောင်နေပါတယ်။စစ်စိုးရကမျိုးတွေကိုပြန်ဆုပ်သွားပြီးဂျေးလက်ဒေသတစ်ခုလုံးလွတ်မြောက်သွားပြီးမကြခင်ဒါမှမဟုတ်နောက်ပိုင်းမှာကိုးကွယ်မှုတွေဟာလူဦးရေထူထပ်တဲ့နေရာတွေကိုမကြခင်ရောက်ရှိလာပါလိမ့်မယ်လို့အစက်ကဆိုပါတယ်။အရင်နောက် International Bagrate ဖြစ်လာတော့မီလို့ဆိုတဲ့ဆောင်းမရှင်ဆရာလာစိုးဝေရဲ့ရေးသားဖော်ပြထားမှုကိုတင်ဆက်ပေးပါမယ်။နိုင်ငံတကာဓမ္မဆိုတဲ့ International Bagrate ဟာ1936-38 တွင်ဖြစ်ပွားခဲ့တဲ့စပိန်ပြည်တွင်းစစ်ကြီးတွင်အမေရိကန်ပါဝင်ဆိုဗီယက်၊ပြင်သစ်၊ပိုလန်၊အင်္ဂလန်၊အာဂျင်တီးနာအစားရှိတဲ့နိုင်ငံတကာမှစာနာထောက်ထားသူများဟာစပိန်သမ္မတနိုင်ငံဘက်တော်သားများဘက်ကဗိုလ်ချုပ်ကြီးဖရန်စစ္စကိုဦးဆောင်တဲ့မျိုးသားရေးဝါဒီတပ်များကိုတိုက်ခိုက်ရန်ဖွဲ့စည်းလာခဲ့ခြင်းဖြစ်ပါတယ်။ဒီနေ့အကြစရာမှာပါရှိလာတဲ့သတင်းအရအမေရိကန်နဲ့ဗြိတိန်တို့မှဗော်လန်တီးယားများဟာပြည်သူတို့ရဲ့တော်လှန်ရေးမှာပါဝင်တိုက်ခိုက်ရန်တဖြည်းဖြည်းရောက်ရှိလာနေကြပြီလို့ဆိုပါတယ်။ဒီတန်းမှာစစ်မှုထံဟောင်းများလည်းပါဝင်နေပြီးတော့လေ့ကျင့်သင်ကြားပေးဖို့တာဝန်ယူလာခဲ့ကြပါတယ်။ရှေ့တန်းစစ်မျက်နှာမှာရှီလာခန့်တူတွဲပြီးတိုက်ပွဲဝင်ခဲ့တဲ့အာဖဂန်စစ်ပြန်တအူးဖြစ်တဲ့ဗြိတိရှ်ကြီးတပ်မှုထံဟောင်းတအူးမှလည်းတော်လိုင်းတပ်သားများဟာ၎င်းတို့ဆင်နွှဲနေတဲ့ရေတော်ပုံတို့အသက်ကိုဆွန့်လွတ်ရန်ဝင်မလေးချသူများဖြစ်တာကိုတွေ့ခဲ့ရပြီးတော့ရခင်က၎င်းတွေးကြုံခဲ့ရတဲ့မျက်လုံးများမှာကြောက်စိတ်ဆိုတဲ့ရေးရောက်များအနေငယ်များပင်ထင်ရလာခြင်းမရှိလို့ပြောပြခဲ့ပါတယ်။တော်တော်အင်တာနက်ရှင်နယ်ဘာဂရိတ်ကဲ့သို့ပြည်ပမှာစနစ်တကျစီယုံစုဆောင်းနိုင်ခြင်းမရှိတာကြောင့်အရေးတော်အဖြစ်အနေငယ်များသာရှိသေးပါတယ်။ထို့သောပြည်ပစစ်ပွဲများမှာပါဝင်တိုက်ခိုက်ခြင်းဟာ၎င်းတို့နေထိုင်ရာတိုင်းပြည်ရဲ့ဥပဒေအရရေယူခံရနိုင်ပွဲရှိတာကြောင့်တိုးသိမ်းစွာလှုပ်ရှားခဲ့ကြရတယ်လို့ဆိုပါတယ်။ဗြိတိရှ်စစ်ပြန်ကြီးဟာယူကရိန်းမှာလည်းပါဝင်တိုက်ခိုက်ခဲ့ပူးသူဖြစ်ပြီးစစ်ရေးတွဲကြုံမရှိဘဲရောက်လာသူတွေကိုတွေ့ခဲ့ရတာကြောင့်မြန်မာမှာထို့သောအဖြစ်မခံနိုင်မဲဗြိတိန်အမေရိကန်၊ကနေဒါနဲ့ဩစတြေးလျတို့မှစစ်ပြန်များကို၎င်းကိုယ်တိုင်ဦးဆောင်စုစည်းသွားပြီးပြန်သွားမယ်လို့ဆိုပါတယ်။စစ်တပ်ဟာဒရုန်းများဝယ်ယူရန်အီဘီလာတွင်တရုတ်နဲ့ရုရှားတို့တွားရောက်ခဲ့ကြပါတယ်။ရုရှားနည်းပြများကလည်းမြန်မာနိုင်ငံသို့ရောက်ရှိလာပြီးစကောက်စီတပ်များအားရှေ့တန်းမှလေ့ကျင့်ပေးလျက်ရှိတယ်လို့သတင်းများထွက်ပေါ်လာခဲ့ပါတယ်။တိုက်ပွဲများပြင်းထန်လာတဲ့အချိန်မှာ၎င်းတို့အားရဟယင်းနဲ့ပြန်ခေါ်ထုတ်သွားခဲ့တယ်လို့ဘဲကုံတိုက်ပွဲမှာပါဝင်ခဲ့တဲ့တော်လိုင်းတပ်ဖွဲ့မှတမိုးတူးကအေဂျာစီယာအားပြောပြလာခဲ့ပါတယ်။စကောက်စီတပ်များမှအားတချက်3ရက်ရှိနေတယ်လို့2024မေလ16ရက်နေ့ထုတ် Economic Magazine မှာရေးသားထားပါတယ်။ပရမအကြောင်းဟာစစ်တပ်အားကြောက်တရားနဲ့ထိန်းချုပ်ထားနိုင်မှုပင်ဖြစ်ပါတယ်။စစ်သားများဖို့တမထွက်ဖို့ဆိုသည်ကရှင်လျက်နဲ့တော့မဖြစ်နိုင်။ဆေးရရှိကြီးများနဲ့နေဆက်သူများသာအကောက်ခွန်နဲ့လူဝဲမှုကြီးကြပ်ရေးဌာနများသို့ပြောင်းရွှေ့နိုင်ခွင့်ရကြပါတယ်။ဒါ့အပြင်နိုင်ငံတွင်းနေထိုင်ကြတဲ့စစ်သားမိသားစုများအားလည်းတစားကံများဖြစ်တာတတ်မှတ်ဆက်ဆံကြပြီးတော့ဆိုရှယ်မီဒီယာများအားစောင့်ကြည့်ခြင်း၊ဖုန်းများကိုကြားပြတ်နားထောင်ခြင်းတို့ကိုသတင်းပေးများအရဝဲထောက်လှမ်းရေးများကိုအသုံးပြုခဲ့ကြပါတယ်။ဒုတိယချက်ကတော့စစ်မှုထမ်းများအားခွင့်ရေးများနဲ့တက်လမ်းများကောင်းစွာဖွင့်ပေးထားပြီးလူအစည်းအုံးနဲ့တတိတကြဖြစ်အောင်ပြုလုပ်ထားနိုင်ခဲ့ခြင်းပင်ဖြစ်ပါတယ်။စက်တပ်ပိုင်းမီဒီယာများ၊ဗန်များ၊စျေးယုံများ၊ကျောင်းများစသဖြင့်နိုင်ငံတကာတွင်တတိတကြနိုင်ငံငယ် Estate Within Estate ဖြစ်ဖန်တီးပေးထားတယ်လို့ဂျော့ဒောင်းတက္ကသိုလ်မှပါမောက်ခ David Steinberg ကမှတ်ချက်ချခဲ့ပါတယ်။တတိယအာတာမှုကတော့ကျွဲဝချမ်းသာနေကြခြင်းဖြစ်ပါတယ်။2023တိုင်းပြည်ဘတ်ဂျက်ရဲ့၄ပုံတစ်ပုတ်ခန့်ရှိတဲ့ဒေါ်လာ 1.8 ဘီလီယံကိုစစ်တပ်တို့ကသုံးစွဲခဲ့ပါတယ်။အာဏာသိမ်းပြီးနောက်ပိုင်းမှာဒေါ်လာ 1 ဘီလီယံတန်ဖိုးရှိတဲ့ဆက်လက်နက်ပစ္စည်းများကိုရုရှားနဲ့တရုတ်ထံကနေဝယ်ယူတင်သွင်းနိုင်ခဲ့တယ်လို့ကုလသမဂ္ဂစီးရင်စရာများမှဖော်ပြထားပါတယ်။ဒါပြင်၎င်းတို့ရဲ့ဥပိုင်စီးပွားရေးကော်မတီလီမိတက်ပါဝင်စီးပွားရေးကော်ပိုရေးရှင်းကြီးများနဲ့တိုင်းပြည်စီးပွားရေးကိုလည်းဝကြီးအုပ်ထားနိုင်ခဲ့ပါတယ်။ထိုလုပ်ငန်းများမှရလာတဲ့ဝင်ငွေများနဲ့ပေးကမ်းစွန့်ကြဲက၎င်းတို့ရဲ့အာဏာကိုတည်ဆောက်နိုင်ခဲ့ကြတယ်လို့2009မှာထွက်ပေါ်လာခဲ့တဲ့အမေရိကန်တန်တမန်ကျင်းနှံများမှဖော်ပြထားပါတယ်။ဒါ့အပြင်စစ်ဌာနချုပ်များမှတိုင်းမိုးများနဲ့တပ်မမိုးများကလည်းဒေတာရွှဲမှရှိတဲ့စီးပွားရေးလုပ်ငန်းရှင်များတိုင်းရင်းသားလက်နက်ကိုင်အဖွဲ့များနဲ့ပေးယူလောက်က၎င်းတို့ရဲ့တရားမဝင်တစ်ခုတ်လဲခြင်းတတ်တူတူပေါ်ခြင်းများမှမြန်ငွေများကိုလည်းခွဲဝေယူခဲ့ကြတယ်လို့ဆိုပါတယ်။သို့သောစစ်တပ်ဟာရခင်ကားကဲ့သို့အင်အားတောင်းတင်းခြင်းမရှိတော့ဘဲအမေရိကန်ညချိုင်းအင်စတီကျူရဲ့ခံမှန်းချက်အရအင်အား33,000သာရှိတော့တယ်လို့သိရပါတယ်။ထို့ကဲ့သို့အချိန်နှင့်ရိမ်းရိုင်းလာမှုတွေကြောင့်စစ်တပ်အတွင်းမင်းအောင်လိုက်ရဲ့ဦးဆောင်မှုဟာပျော်လွန်းနေပြတ်သားမှုမရှိဆိုတဲ့ဝေဖန်တာများထွက်လာတာကြောင့်စစ်မှုထံဥပဒေကိုပြန်လည်တပ်သွင်းလာခဲ့ရပါတယ်။အလားတူနေပြီးတော့မှခေါင်းဆောင်ပိုင်ပြောင်းလဲရှိနိုင်တယ်လို့မျှော်လင့်ချက်များထွက်ပေါ်လာနေပါတယ်။သို့သောမင်းအောင်လိုက်အားဖယ်ရှားခဲ့ရင်ပင်၎င်းနေရာမှာပို့ပြီးတော့ရက်ဆက်ကြမ်းကြုတ်သူရောက်လာမယ်အန္တရာယ်လည်းရှိနေပြပါတယ်။မြို့တော်ပင်ဆိုစေယခုနှစ်ကောင်မှာစစ်တပ်ဟာဘင်္ဂလားဒေ့ရှ်အပဝင်အိန္ဒိယတရုတ်နဲ့ထိုင်းနိုင်ငံနယ်ကြားကိတ်များကိုအားလုံးလွတ်လို့လက်လွတ်ရတော့မယ်လို့ခန့်မှန်းချက်များတိုးပြီးထွက်ပေါ်လာပါတယ်။ဒီကမှာစစ်တပ်ဟာကြံရများနဲ့ပို့ပြီးရက်ဆက်ကြမ်းကြုတ်လာနိုင်တယ်လို့လည်းယူဆနေကြပါတယ်။2023အမေရိကန်နှစ်စဉ်ထောက်လှမ်းရေးစီရင်ခန်းစာမှာစစ်တပ်နဲ့တော်လှန်ရေးတပ်များဟာ၎င်းတို့ကြားပြိပခများအားအမြဲလွတ်လို့ရှိသွားနိုင်တယ်လို့တိုး၍ရှုမြင်လာကြပြီးတော့အဘေးယူလုံးနိုင်မှုမှန်သမျှကိုဖဲထုတ်ထားကြတယ်လို့သုံးသပ်ထားကြပါတယ်။ပြည်သူတို့ရဲ့ကိုယ်ကံတွန်းလှန်စေမဟုတ်ချအောင်ရမည်ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုဆုံးထိနားဆင်ခဲ့ကြတဲ့သတင်းပိတ်သက်များကိုကျေးဇူးတူပဲတင်ရှိပါတယ်။နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လိုင်းဘတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုယ်စိတ်နှပြွှင်လန်းချမ်းမြေကြပါစေခင်ဗျာ။